ဒီပွဲမှာကျွန်တော်ဥဒိုရာကင်ထားတာဖြစ်ပါတယ်ဒီပွဲတော့တူးချာချာမိတ်နှကောင်ဖြစ်ပါတယ်ဥဒိုရာကင်ပြီးဆိုရင်ခြုံပုတ်မှနေပေးပါဘာလို့ဆို2နဲ့1ရပြီကိုနိုင်နိုင်တဲ့အခြေအနေရှိဆိုရင်ပြေးတာပြေးK21 ရှိလို့ရှင်ရအောင်တော့ကျွေးဒါမိတ်ထိတယ်အနိုင်ရင်ပြေးတာပြေးโอเคအဲ့ဒီထွက်ပြီဥဒိုရာခိုင်ပြီဆိုရင်261ရအောင်ကျွေးပါအဲ့ဒါဆိုရင်ကျွန်တော်တို့တိတ်လည်းမတည်စီပါနဲ့အဲ့ဒါ damage ထိရဒီပွဲတော့ကျွန်တော်ရှုံးတော့ပါတယ်နောက်ပွဲမှာပြန်ဆုံမယ် like comment subscribe လည်းလုပ်တော့ပါဦး